Brilliant Future ဆိုတာဘာလဲ Brilliant Future ဆိုတာအလုပ်ကိုင်ရှာဖွေနေသူတွေနဲ့ဝန်ထမ်းရှာဖွေနေတဲ့ company တွေကိုဓာတ်ရိုက်ချိတ်ဆက်ပေးနေတဲ့ job platform တစ်ခုဖြစ်ပါတယ်။ Brilliant Future website မှာ candidate database အများကြီးရှိတဲ့အတွက်မိမိလိုအပ်နေတဲ့ဝန်ထမ်းမျိုးစား position မြို့နယ်ရှာဖွေလိုက်ရုံနဲ့လိုအပ်တဲ့ဝန်ထမ်းကိုအလွယ်တကူရွေးချယ်နိုင်ပါတယ်ရှင်။ပြီးတော့ Brilliant Future website မှာရှောင်ထားသူတွေရဲ့ကိုယ်ရေးချက်လက်ပညာရေးချင်းအလုပ်တွေ့ကြုံများကိုလည်းမရွေးချယ်ခင်မှာတစ်ခါတည်းကြည့်ရှုစစ်ဆေးနိုင်ပါတယ်။ဒါကြောင့်ကိုက်ညီတဲ့ candidate တွေကိုတိတိကျကျရွေးချယ်နိုင်တာမို့ဝန်ထမ်းရှာဖို့အချိန်ကြာတော့ပါဘူး။ဒါအပြင် company standard အတိုင်း JDGF ပြင်ဆင်ပေးပြီးအလုပ်ကြံတင်ပေးခြင်းကိုလည်းဝန်ဆောင်မှုပေးပါတယ်။ executive level နဲ့ထက် position များကိုလည်း interview ချိန်ဆပေးခြင်း first interview ပေးခြင်းစတဲ့ဝန်ဆောင်မှုများကိုဆောင်ရွက်ပေးနေပါရှင်။အလုပ်ရှောက်သူတော်တော်များများကဖောင်တွေဖြည့်ရတာ fees တွေပေးရတာ company ခုချင်းစီနဲ့ဆက်သွယ်ရတာစိတ်ပင်ပန်းလူပင်ပန်းရပါတယ်။ Brilliant Future website မှာဆိုရင် Google Form ဖြည့်လိုက်ရုံနဲ့ register လုပ်လို့ရပါပြီ။ Facebook Page Messenger, Viber, Gmail ကနေလည်းတိလို့ဒီများကိုအခမဲ့ဆွေးနွေးလျှောက်ထားနိုင်ပါတယ်။အလုပ်ရသည့်အထိ Brilliant Future ကအခမဲ့ဆောင်ရွက်ပေးသွားမှာဖြစ်ပါတယ်။ဒါ့အပြင် Brilliant Future က Top Tier Local Company တွေနဲ့ချိတ်ဆက်ထားတဲ့အတွက်အလုပ်ရှာနေသူတွေအတွက်ခိုင်မာတဲ့အလုပ်ကိုင်ခွင့်လန်းတွေများစွာရနိုင်ပါတယ်။ Brilliant Future Job Platform မှာ register လုပ်ထားရုံနဲ့အလုပ်ကိုင်ခွင့်လန်းတွေရရှိဖို့စောင့်နေကြမလို့တော့ဘူးเนาะ။